Okay, mingla ma shin tan ma ji chaw mo thun ni kaung ma de no. Okay. Okay, mingla ho khmyar ni kaung ma de khmyar. Okay shin. Chuma prathama u song tan ma ji o be chin na ga September 14 ye ni ga sa pi lo New York pyo ga Kula Mata Baga Thwe Thwe Nila Kan ji sa ni ba bi. Di Nila Kan ji a twe ma tan ma ji paw le ho si wei de tet ni ya le twe ya ba de. Belo si wei myo re o tet pi lo be chin ni re go ko sa pyu pi lo ho swin nwe ya ra ho si wei tet ya ra myo mya shi ba le shin. Okay. ဟိုတိတိရဲ့အတိုင်းပေါ့နော်ကျွန်တော်တို့14ရက်နေ့ကခုနှစ်55ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံပိတ်ပွဲကျင်းပတာပေါ့နော်မွန်လွယ်ပိုင်းမှာအဲပိတ်ပွဲကျင်းပပြီးဆက်ရက်ပဲပေါ့နော်ဟိုစာခုနှစ်56ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံဖွင့်ပွဲအစည်းအဝေးဆက်လုပ်တယ်ပေါ့နော်အဲအဲ့ဒီအစည်းအဝေးကျွန်တော်တက်ခဲ့ပါတယ်အဲ့ဒီအစည်းအဝေးမှာတော့ခုနကခရီးရန်ရှယ်ကော်မတီအ
Suriname နဲ့စပါတယ်။ဒါပုံမှန်အပြည့်တို့ကမဲ၌ပြီးတော့လုပ်တဲ့ဥစ္စာပါ။ဒါဆိုဆူရီနမ်နဲ့စပြီးတော့ကျွန်တော်တို့ဟိုဥစ္စာ alphabetical order အတိုင်းပေါ့နော်။ဟိုကျွန်တော်တို့ဆက်သွားပါတယ်ပေါ့နော်။ဒါကြောင့်ဟိုရင်55ကြိမ်မြောက်ကကျွန်တော်တို့ကဟို I နဲ့စတဲ့နိုင်ငံပေါ့နော် Iceland လား။အဲ့ဒီကစတဲ့နိုင်ငံနဲ့စတဲ့အတွက်ကြောင့်ကျွန်တော်တို့ M ကဟို3တန်းမြောက်လောက်မှာဖြစ်နေတာပေါ့နော်။အခုကတော့ဆူရီနမ်နဲ့စတဲ့အတွက်ကြောင့်ကျွန်တော်တို့M ကတော့ဟိုဘောနော် 2/3 လောက်နေရာကိုတော့ရောက်သွားပါတယ်ပေါ့နော်ဒါဟိုဆိုတော့အဲ့ဒါတော့ဒါပုံမှန်ဟိုပြန်ပြီးတော့ခုံနေရာပြန် adjust လုပ်တဲ့ဥစ္စာပုံမှန်နှစ်စင်နှစ်တိုင်းအဲလုပ်တဲ့ဥစ္စာပါဒါကတော့ဟိုဘူးတုတအနေနဲ့အဲဖြည့်ဆွပြောတာပါဆိုတော့အဲ့ဒါပြီးတော့ကျွန်တော်တို့ဒီဂျားထဲမှာတော့ second plenary တော့ကျွန်တော်တို့ကျင်းပပြီးဖြစ်ပါတယ်အဲ့ဒီမှာတော့ဒီ general committee ရဲ့အ report ကိုသူတို့ဟိုစ adoption လုပ်တဲ့ဥစ္စာတို့ပါတော့လုပ်ပါတယ်ဟိုစအဲ့ဒီ C way မှာတော့ကျွန်တော်ကိုယ်တိုင်မတက်ဖြစ်ပေမဲ့လည်းရုံးကတယောက်တော့တက်ဖြစ်ပါတယ်ဆိုတော့ဟိုစပါတော့ဒီအခုဆိုရင်ဒီနေ့ဆိုရင်20ရက်ပေါ့နော်21ရက်နေ့မှာကျွန်တော်တို့ဒီမှာ high level week စပါတယ်တကယ်ကတော့ဒီနေ့ high level week စပါတယ်ဒါပေမဲ့ general debate ကတော့အင်္ဂါနေ့27ရက်နေ့မှာသူတို့ general debate ဆောင်း general debate ကတော့ဒီဘူရာအဖြစ်နိုင်ငံတွေကနေပြီးတော့နိုင်ငံအကြီးအကဲတွေအစိုးရအဖွဲ့အကြီးအကဲတွေဒါမှမဟုတ်နိုင်ငံသားရေးဝန်ကြီးတွေအဲဒါမှမဟုတ်ရင် head of delegation တွေပေါ့နော်သူကတော့နိုင်ငံရဲ့မူဝါဒမိန့်ခွန်းတွေပြောကြားတဲ့အဥပစာပါခင်ဗျာနောက်သကမ်းဆက်ဒီနေ့တော့လည်းကျွန်တော်မနေ့ပိုင်းလုံးကတော့ဟိုဒီဒီ911 memorial ဟိုစာ new memorial museum မှာလုပ်တဲ့ဒီအောင်းမွေွယ်ခန္ဓာလည်းတက်ဖြစ်ပါတယ်အဲ့မှာတော့တချို့နိုင်ငံကြီးကြီးတွေလာတယ်နောက်ပြီးတော့ဒီဝင်ကြီးတွေလာတယ်နောက်တော့ဟိုအမြဲတမ်းကိုယ်စားလှယ်တွေပေါ့နော်ဟိုလာကြပါတယ်အဓိကတော့ဟိုပေါ့နော်ကျွန်တော်တို့ဟိုဝန်နဲ့ဝယ်အထိမ့်မှတ်ပန်းကွေချတာကျွန်တော်တို့လည်းဟိုပန်းနှိစီပန်းတွေဟိုလေးလုတ်ခဲ့တဲ့ဥစ္စာမျိုးတွေတော့ရှိပါတယ်ဆိုတော့ဒါကြောင့်အခုလာမဲ့ဟိုစာနှစ်ပြင်ကမှာဆိုရင်ကျွန်တော်တို့ general debate စတဲ့နေ့ပေါ့နော်ဆိုတော့ general debate စတဲ့ဆိုရင်တော့ဟိုပုံမှန်အဖြစ်ဒီကုလဘအတွေ့အမှုကြုံတို့အထွေထွေညီလာခံဥက္ကဋ္ဌတို့ပြောတယ်နောက်ပြီးတော့ဒီဘရာဇီးလိုဟို US တို့ပေါ့နော်နိုင်ငံတွေတော့ပုံမှန်အဖြစ်တော့နိုင်ငံတွေကစပြောဘရာဇီးလည်းစပြောပါပြီးရင်တော့အင်ရှင်နိုင်ငံ US ကပြောပါတယ်ဆိုတော့ဒီမိန့်ခွန်းတွေပြောတဲ့ဥစ္စာဟို27ရက်နေ့စရှိပါဟုတ်ကဲ့ဆိုတော့ဒီကျင်းပနေတဲ့ဒီကုလသမဂ္ဂအထွေထွေညီလာခံကြီးထဲမှာတမတ်ကြီးတက်ရောက်တာကိုတွေ့ရပြီးမြဲစစ်ကောင်စီဘက်ကတော့ pass မဖြစ်ဘူးပေါ့လေနော်တက်ရောက်ခွင့်လုံးဝမရဘူးဆိုတော့လေကျမတို့သိထားရပါတယ်ဆိုတော့စစ်ကောင်စီဘက်ကရောဒီဆက်ပြီးတော့ပေါ့နော် credential အတွက်ပေါ့ဒီမြန်မာနိုင်ငံကိုစားပြုဖို့အတွက်သူတို့ဘက်ကအမည်စင်းတင်သွင်းတာပေါ့နော်ဒီမြေစင်းတင်သွင်းထားတဲ့ဟာတွေဘာတွေအဲ့လိုမျိုးကတမတ်ကြီးသိထားတာရှိပါလားရှင်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကျွန်တော်အကြံဉာဏ်သိထားတာတော့စက္ကစဘက်ကနေပြီးတော့သူတို့
ကိုယ်စားလှယ်အဖွဲ့အမည်စင်တွင်ထားတယ်ဆိုတာတော့တည်ရပါတယ်ခင်ဗျအဲဒါကြောင့်ဟိုဘာပဲပြောပါတော့ credential နှစ်ခုနှစ်ဖက်ကတင်တဲ့ credential ဖြစ်နေတဲ့ဥစ္စာမျိုးရှိတဲ့အတွက်ကြောင့်ဟိုဥစ္စာဟိုဆွေးနွေးရမယ့်သဘောမျိုးရှိတယ်ဆိုတော့အကြမ်းင်းနားလည်ပါတယ်အဲဒါပေမဲ့ဒီဘက်ပါပေါ့နော်ကျွန်တော်တို့ဒီဘက်မျက်နှာစာမှာတော့ဒါရှင်းတယ်ဟိုဘယ်နိုင်ငံမှာဒီစစ်တပ်ကိုသူတို့အတိအမှတ်ပြုထားတာမဟုတ်တဲ့အတွက်ကြောင့်စစ်တပ်ရဲ့ကိုယ်စားလှယ်ဟိုလက်ခံဖို့ဆိုတဲ့ဥစ္စာကလုံးဝမရှိဘူးဆိုတဲ့ဥစ္စာကိုပြောလို့ရပါတယ်ဒါတော့တော်တော်များများလည်းပြောနေတာဆိုတော့အဲ့ဒီဥစ္စာကိုလည်းကျွန်တော်တို့ထည့်ပြောလို့ရပါတယ်ဆိုတော့ဒီသူတို့ကတော့ကြိုးတာတော့ကြိုးစားနေမှာပဲပေါ့နော်ဒါပေမဲ့လည်းအဲဒီဘက်မျက်နှာစာမှာတော့ဘာပဲပြောပြည်သူဒီမိုကရေစီကိုဟိုအားပေးတဲ့နိုင်ငံအများစုဖြစ်တာရယ်နောက်ပြီးတော့ကုသံကာရဲ့ဥစ္စာကအခြေခံအချက်ကူကပြည်သူအတန်ပြည်သူဟိုပြည်သူတွေရဲ့ပြောစကားနဲ့ဒီမိုကရေစီကိုဟိုပံ့ပိုးဖို့ဆိုတဲ့ဥစ္စာအဓိကဖြစ်တဲ့အတွက်ကြောင့်တော့ကျွန်တော်တို့ဘာပဲပြောကျွန်တော်တို့ဒီဒီမိုကရေစီကိုသွားနေတဲ့ကျွန်တော်တို့ပြည်သူတွေရဲ့အတန်ကတော့ဒီနိုင်ငံတကာအတိုင်းအဝန်းကတော့အများကြီးကြားနေမှာဖြစ်တဲ့အတွက်ကြောင့်ဒီစစ်ကောင်စီကကိုယ်စားလှယ်ကိုတော့ဒီပြည်ပုံစံမျိုးနဲ့မှဒီမျက်နှာစာမှာလက်ခံဖို့မရှိဘူးလို့တော့ကျွန်တော်ပြောလို့ရပါတယ်ဟုတ်ကဲ့ Okay.ဆိုစကောင်စီကမြည်စင်းတည်သွင်းတာနဲ့ပတ်သက်ပြီးကုလသမဂ္ဂထဲမှာထည့်သွင်းစဉ်းစားတာလည်းမရှိဘူးလက်မခံဘူးဆိုတဲ့အတွက်တမန်ကြီးဦးကျော်မိုးထွန်းရောဒီလက်ရှိအတိုင်းပေါ့เนาะရာထူးအတိုင်းနေရာအတိုင်းဆက်ပြီးတော့သွားဖို့အလားပို့ပြီးတော့တေချာသွားပြီးတေချာသလောက်ရှိပြီလို့ရောပြောနိုင်မလားရှင်ဟုတ်ကဲ့ခုနပြောတယ်ပေါ့เนาะခုန credential ကတော့ဒါသူတို့ရဲ့လုံထုံးထုံးပြီးရ credential committee ကကျွန်တော်တို့ခုန14ရက်နေ့ကဖွဲ့ပြီးပေါ့เนาะ credential committee ကရည်ပူရအဖြစ်အဲသူတို့ကတော့နိုဝင်ဘာမှာတွေ့တဲ့ဥစ္စာရှိပါတယ်ဒီနှစ်မှာလည်းကျွန်တော်တို့ကနာဦးပိုင်းတော့ချက်ချင်းပဲတွေ့မလားဆိုတော့ပြောဆိုမှုတွေရှိတယ်ပေါ့နော်ဒါပေမဲ့အချမ်းချင်းကျွန်တော်တို့နားလည်တဲ့ဥစ္စာကနိုဝင်ဘာမှာပဲ credential committee စီဝေးလုပ်မယ်အဲပြီးရင်ဒီတင်သွင်းလာတဲ့ credential တွေကိုဆွေးနွေးမယ်ဆိုတဲ့ဥစ္စာရှိတဲ့အတွက်ကြောင့်ပေါ့နော်ဒီလိုမျိုးကာလမှာတော့လက်ရှိအများရန်ကိုယ်စားလှယ်တွေကနေပြီးတော့ဟိုဆက်လက်တာဝန်ယူရတဲ့ဥစ္စာမျိုးရှိပါတယ်ပေါ့နော်အခုဆိုရင်ဘာပဲပြောစကားစဘက်ကလည်းတင်းနေဆိုပေမဲ့လည်းအခုဂျန်ဟိုဥစ္စာ credential committee ကနေပြီးတော့ဆွေးနွေးဆုံးဖြတ်ခြင်းမရှိသေးတဲ့အတွက်ကြောင့်ဟိုကျွန်တော်ဒီမှာလက်ရှိရှိတဲ့လူကပဲဆက်လက်တာဝန်ယူထမ်းဆောင်တော့မှာဖြစ်ပါတယ်ဒါကြောင့်ပုံမှန်အတိုင်းဟိုအရင်85ကြိမ်မြောက်ကထမ်းဆောင်ခဲ့တဲ့အတိုင်းပေါ့နော်ကျွန်တော်အနေနဲ့ဒီမှာတောင်းညူဆက်လက်ထမ်းဆောင်တော့ရှိမှာဟုတ်ကဲ့ဆိုတော့တမတ်ကြီးပြောထားတဲ့ဒါကဒီ November အထိဆုံးဖြတ်ချက်မချသေးတဲ့အတွက်တမတ်ကြီးဟာလက်ရှိရာထူးတွေကိုတာဝန်တွေကို November အထိလုပ်မယ် credential ကဒီ November မှာဆုံးဖြတ်ပြီးရင်တော့တမတ်ကြီးအကယ်၍ဒီဆက်ပြီးတော့ဒီ basic เนาะဟိုရွေးခံရမယ်တမတ်ကြီးပဲဆက်ပြီးကိုစားပြုခွင့်ရမယ်ဆိုရင်တော့တမတ်ကြီးရှေ့မှာဘာတွေများဆက်ပြီးတော့လုပ်နိုင်မလဲဘယ်လိုမျိုးပေါ့အစည်းအဝေးဘာတွေရောတက်ခွင့်ရှိမလားလုပ်ငန်းတွေကအရင်အတိုင်းပဲလုပ်ခွင့်ရှိမလားရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟိုဒီဘူးပေါ့เนาะဒီ credential ကော်မတီကနေပြီးတော့မဆုံးဖြတ်ခင်ကာလမှာလဲပေါ့နော်လက်ရှိရှိနေတဲ့အမေရန်ကိုယ်စားလှယ်ကနေတော့အမေရန်ကိုယ်စားလှယ်တာဝန်တွေတော့ဆက်လက်ချမ်းဆောင်တော့ပေါ့နော်ဒီ credential committee November မှာတွေ့ရင်လဲပေါ့နော်ကျွန်တော်တို့အကြမ်းချင်းနားလည်ထားတဲ့ဥစ္စာဒါမဲ့ကျွန်တော်ဟိုပေါ့နော် 100% လို့တော့ပြောလို့တော့မရဘူးပေါ့နော်ဘာလို့ဆိုတော့အနာဂတ်ဆိုတာအမြင်လဲဟိုကျင်းတွေဟိုမဟုတ်ချပြောလို့မရတဲ့ဥစ္စာတွေဖြစ်တဲ့အတွက်ကြောင့် 100% လို့တော့မပြောလို့မရဘူးဒါပေမဲ့ကျွန်တော်နားလည်ထားတဲ့ဥစ္စာကကိုနိုဝင်ဘာမှာလုပ်ရင်လေဒီတိုင်းပဲကျွန်တော်အရင်ပြောနေ continuity ပေါ့နော်လက်ရှိအမြဲတမ်းကိုယ်စားလှယ်ရပဲဆက်လက်တောင်းရင်ဆောင်ရွက်သွားတယ်ဆိုတဲ့ဥစ္စာမျိုးတော့ဒီတိုင်းပဲဆက်ဖြစ်သွားမယ်အဲဆိုတဲ့ဥစ္စာမျိုးပေါ့နော်ဟိုတဖားလုပ်တဲ့ဥစ္စာမျိုးပေါ့နော်ဆက်ဖြစ်သွားမယ်ဆိုတဲ့ဥစ္စာမျိုးတော့အဲအရေးကြီးရအဖြစ်နားလည်ထားတယ်ပေါ့နော်ဒါပေမဲ့ခုနပြောတော့လို့ပါအဲကျွန်တော် 100% တော့ပြောလို့မရဘူးဒါကြောင့်မဟုတ်လို့ပေါ့နော် 100% ပြောလို့မရတော့လည်းပဲဒီဥစ္စာဆက်ဖြစ်သွားမယ်ဖြစ်တဲ့အတွက်ကြောင့်တော့အရင်ကျွန်တော်85ကြိမ်မြောက်အစည်းအဝေးမှာလိုပဲအဲကျွန်တော်ဟိုမိန့်ခွန်းပြောဖို့လိုတဲ့နေရာတွေပြောပြတယ်နောက်ပြီးတော့ပြောသင့်တဲ့နေရာတွေပြောတယ်ပေါ့နော်အဲဒါကြောင့်မို့လို့အခုလာမဲ့85ကြိမ်မြောက်အစည်းအဲ86ကြိမ်မြောက်အစည်းအဝေးမှာလည်းဒီလိုတွေပြောဖို့ရှိလာမှာပေါ့နော်နောက်ဒါနဲ့စကားမဆက်ပါအခုကျွန်တော်တို့ဒီသတင်းဌာနတွေမှာလည်းဖြစ်နေတဲ့ဥစ္စာရှိပါတယ်
di foreign policy magazine อันนี้ก็ยีพี่รอคอปี้ไลท์ได้องค์สาปเนาะだれไทนาตะคูที่ကျွန်တော်နားလေထားတဲ့ဥစ္စာနဲ့အတိုင်းနာတစ်ခုထိတူတယ်ဆိုတဲ့ဥစ္စာမျိုးတော့ကျွန်တော်တွေ့ရပါတယ်ပေါ့နော်ဥပမာအခုလာမဲ့ကျွန်တော်ဟိုက်လေဗယ်ဝီကိုကျွန်တော်ခေါ်တယ်ပေါ့နော်ဒီ22ရက်ကနေ29ရက်ကြာမှာအလုပ်လုပ်မဲ့ဂျန်နရယ်ဒီဘေ့အစည်းအဝေးတွေပါတယ်မှာဆိုရင်ကျွန်တော်အရင်ကကျွန်တော်ဟိုစပါနော်ကိုယ်စားလှယ်မိကုန်
ဒီနေ့ဆိုရင်29နေ့တော့ကျွန်တော်ဒီနှစ်ဆက်ခုနှစ်နေ့မှာစီးရင်းထဲမှာလည်း29နေ့ပြောမယ်ဆိုတဲ့ဥစ္စာပေါ်နေတာရှိပါတယ်ဒါပေမဲ့ဟိုဥစ္စာကျွန်တော်ဟိုဥစ္စာပေါ့နော်ဒီဆက်လက်ကွန်တင်ယူတီကိုဆက်လက်သွားဖို့အတွက်ပေါ့နော်ရေရှည်အတွက်ကိုခက်သွင်းစဉ်းစားပြီးတော့ဒီဘက်ဒီမှာဒီဘက် ပါဘောเนาะနားလည်မှုပေးပြီးတော့ကျွန်တော်ဒီ main ကိုပြောတဲ့ဥစ္စာကိုပြောပြမှာမဟုတ်ပါဘူးခင်ဗျအဲဒါကြောင့်29နှစ်နေမှာပြောမယ့်ဥစ္စာကိုလည်းကျွန်တော် ဒါပြီးခဲ့တဲ့တပတ်ကဖတ်တဲ့ဥစ္စာမှာကျွန်တော်နာမည်ဟိုကျွန်တော်မြန်မာပေါ့နော်မြန်မာကိုယ်စားလှယ်မိန့်ခွန်းပြောမယ့်ဥစ္စာက29နေ့ ဆိုတာဟုတ်တယ်မှန်တယ်ဘာလို့ဆိုအဲ့မှာ policy မိန့်ခွန်းတွေပြောကြတာเนาะဆိုတော့ကျွန်တော်တို့အနေနဲ့တန်ဆင်းစားတာပေါ့เนาะဒီမှာတော့ခုနဒီဘက် အားလုံးလက်ခံနိုင်တဲ့လမ်းကြောင်းတစ်ခုကိုရွေးချယ်ရတဲ့ဥစ္စာမျိုးပဲရှိပါတယ်။ခုနဟိုပြောလို့ပေါ့နော်ခရီးရန်ရှယ်ကော်မတီမှာမြန်မာတော့အဖွဲ့ဝင်မဟုတ်ဘူးเนาะဒါပေမဲ့အဖွဲ့ဝင်နိုင်ငံတွေအနေနဲ့တက်နိုင်တဲ့များပေါ့နော်ဟိုဟိုစီးလုံးဟိုကုလသမဂ္ဂအဖွဲ့ဝင်နေကြတဲ့မှာစီးလုံးညီညွတ်မှုနောက်ပြီးခရီးရန်ရှယ်ကော်မတီတွေအဖွဲ့ဝင်ကြတဲ့မှာစီးလုံးညီညွတ်မှုဟို
င်အခုလိုမျိုးဘောနော် credential နဲ့ပတ်သက်ရင်ဒီကုလသမဂ္ဂရှိတဲ့အဖွဲ့ဝင်နိုင်ငံအားလုံးနီးနီးလို့ပဲပြောရမှာပေါ့နော်ဒါမဲခွဲတဲ့ဥစ္စာမျိုးမဖြစ်စေခြင်းကြောင့်ဒါဒါဒီမှာဖြစ်နေတဲ့ဥစ္စာပေါ့နော်မဖြစ်စေခြင်းကြတဲ့အတွက်ကြောင့်တတ်နိုင်သမျှပေါ့နော်ဒီနိုင်ငံကြီးတတ်ဆိုင်ရာနိုင်ငံကြီးအနေနဲ့ညှိနှိုင်းပြီးတော့အားလုံးလက်ခံနိုင်တဲ့အဖြေတစ်ခုကိုကိုရှာခဲ့တဲ့အနေအထားမျိုးရှိပါတယ်ဆိုတော့အဲ့ဒီမှာတော့ကျွန်တော်ခုနပြောလို့ပေါ့နော်ဒီ general debate မှာမင်းခွန်းပြောကြားမှုမှာကျွန်တော်မြန်မာကိုယ်စားလှယ်အနေနဲ့ဝင်ရောက်ပြောကြားခြင်းအဲမလုပ်ဖို့ကိုမလုပ်ဖို့ဆိုတဲ့ arrangement လေးယူခဲ့ပြီးတော့ကျန်တဲ့ပြီးသွားရင်28ရက်နေ့ပြီးသွားရင်နောက်ပိုင်းညီမလုပ်မဲ့86ကြိမ်မြောက်အစည်းအဝေးတွေပေါ့နော်အခုကျွန်တော်တို့ကဒီဘက်မှာဆိုရင်86ကြိမ်မြောက်အစည်းအဝေးSeptember နဲ့ December ထိရကျွန်တော်တို့ကထွေထွေညီလာခံရဲ့main part ဆိုပြီးတော့ကျွန်တော်တို့ခေါ်ပါတယ်အဲပြီးရင် January ကနေစပြီးတော့ September ထိကိုတော့22 January ကနေ September ထိကိုကျွန်တော်တို့ second part လို့ခေါ်ပါတယ်ဆိုတော့ဒီ main part မှာဆိုရင်ကျွန်တော်တို့ညနေစုံကြီးအစည်းအဝေးတွေ main committee တွေပေါ့နော် main committee 6ခုရှိပါတယ် main committee အစည်းအဝေးတွေကအများကြီးလုတ်တယ်ပေါ့နော်အများကြီးလုတ်ပြီးတော့ဟိုဆုံးဖြတ်ချက်တွေချတယ်အထွေထွေမိန့်ခွန်းပြောကြားမှုတွေလုတ်တယ်ပေါ့နော်ဆိုတော့အဲ့ဒီဟိုမျက်နှာစုံကြီးစီဝေးတို့ဒီပေမကော်မတီတွေရဲ့စီဝေးတွေမှာတော့ကျွန်တော်ကိုမြန်မာကိုယ်စားလှယ်အနေနဲ့ပေါ့နော်ဟိုမိန့်ခွန်းဝင်ရောက်ပြောကြားခြင်းအဲဒီဟိုပုံမှန်အတိုင်းအဲလုတ်သွားဖို့ရှိပဲဆိုတာလေးလည်းကျွန်တော်ဒီအနေပြီးတော့မြန်မာပြည်သူတွေကိုတင်ပြလိုပါတယ်ခင်ဗျခုန27ရက်ကနေ28ရက်နေ့အတွင်းသာမိကုံးမပြောရပါမယ်ပြီးခဲ့တဲ့အဲ့ဒါပြီးသွားရင်တော့ကျွန်တော်ပုံမှန်ပြောကြားမှုတွေပါရဆက်လုပ်ပါဦးရှိပါမယ်ဆိုတော့အဲ့ဒါလေးလည်းအခွင့်အရေးရလို့
ဟိုမြန်မာပြည်သူတွေကိုတင်ပြလိုပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါရှင်အခုတမန်ကြီးပြပြဆိုဆိုပြောသွားတယ်ကျေးဇူးတင်ပါတယ်အဲ့ဒီထဲမှာကျွန်မနာအချက်ကလေးလေးကောက်လိုက်ဟိုထုတ်လိုက်ခြင်းလေဆိုရင်တော့ဟလာအခု86ကြိမ်မြောက်ကနေပြီးတော့89ကြိမ်မြောက်အထိတမန်ကြီးဟာလက်ရှိယာတုတိုင်းပဲဆက်ရှိသွားဖို့များတယ်ဆက်ရှိဖို့ပဲရှိတယ်ဆိုတဲ့သဘောမျိုးလို့တမန်ကြီးပြောတာပေါ့နော်ဟုတ်ကဲ့ခုတည်းကမျိုးပဲနားလေနားလေထားတယ်ပေါ့နော်အားလုံးကဟိုခုနပြောလို့ပေါ့ဟိုအားလုံးဟိုဟိုဟိုဘဲခွဲတဲ့ပုံစံမျိုးမရောက်အောင်ရှောင်ပြီးတော့ဟိုဒီမှာရှိတဲ့တချို့အဓိကဖော်ဝင်နိုင်ငံတွေကလောက်ကြတာဖြစ်တဲ့အတွက်ကြောင့်နားလည်မှုကတော့ဒီ86ကြိမ်မြောက်အစည်းအဝေးတောက်လျှောက်မှာပေါ့နော်အဲဒီအခုဒီစက်တင်ဘာကနေနောက်20စက်တင်ဘာအထိကိုပုံမှန်အတိုင်းအများနဲ့ကိုယ်စားလှယ်ဆောင်ရွက်နေတဲ့ဥစ္စာတွေဆက်လက်ဆောင်ရွက်သွားဖို့ရှိပါတယ်ဆိုတဲ့ဥစ္စာမျိုးတော့ပြောလို့ရပါတယ်ခင်ဗျ Okay. ခုနပြောလို့ပေါ့နော် 100% ကတော့ဘယ်ယာမတော့ဟိုပြောလို့မရပါဘူးဒါပေမဲ့နားလည်မှုကတော့အဲ့ဒီနည်းပတ်သက်တဲ့ကြီးကြီးမားမားအပြောင်းလဲမရှိသေးရွေးပေါ့နော်ကြီးကြီးမားမားအခြေအနေမရှိသေးသေးရတော့တမတ်ကြီးကလက်ရှိတာဝန်အတိုင်းပေါ့နောက်နှစ်အထိဆက်ပြီးတော့သွားနိုင်ဖို့နော်သဘောတူညီချက်ရှိထားတယ်ရထားတယ်ပေါ့နော်ဒါကလည်း credential မှာဒါမဲခွဲပြီးဆုံးဖြတ်တာမလုပ်ချင်တဲ့အတွက်အဒီလိုသဘောတူထားတယ်လို့ကျွန်မသဘောပေါက်ပါတယ်နော်ဟုတ်ပါတယ်တမတ်ကြီးပြောတာနော်သက်ဆိုင်ရာနိုင်ငံတွေပေါ့နော်သူတို့ဥပစာအဓိကဟိုအဓိကပါဝင်ပတ်သက်တဲ့နိုင်ငံတွေကြားထဲမှာအတိုင်းအတာတစ်ခုထိနားလည်မှုယူထားတဲ့သဘောရှိတယ်ဆိုတဲ့ဥပစာမျိုးကျွန်တော်နားလည်ထားပါတယ်ဟုတ်ကဲ့ဒါကြောင့်မလို့အခု28ရက်နေ့အထိဆက်ပြီးတော့ကျင်းပမယ် high level ပေါ့နော်ဒီအစည်းအဝေးအစည်းအဝေးတွေအတွက်မှာတော့တာမန်ကြီးမိကုန်းပြောမှာမဟုတ်ဘူးဒါပေမဲ့နောက်ပိုင်းဆက်ပြီးတော့ကျင်းပသွားမယ်နီလာခံတွေအစည်းအဝေးတွေသူတို့သက်ဆိုင်ရာ section ပေါ့နော်သူခန်းကဏ္ဍတွေမှာတော့မြန်မာနိုင်ငံကိုစားပြုပြီးဝင်ရောက်ဆွေးနွေးသွားဖို့ရှိပါတယ်လို့တာမန်ကြီးပြောချင်တာပေါ့နော်ဟုတ်ကဲ့မှန်ပါမှန်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါဒီသတင်းကတော့မြန်မာပြည်သူလူထုအတွက်အမတန်ကိုဝမ်းသာမယ်မြန်မာပြည်သူလူထုအမတန်ကိုမျှော်နေတဲ့သတင်းကောင်းတစ်ခုလို့ပဲကျမတို့ပြောရမှာပေါ့လေဟုတ်ကဲ့ဆိုတော့အခုဒီအစည်းအဝေးအတွင်းမှာတန်အမတ်ကြီးကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဝင်ရောက်ဒီ high level မှာပေါ့လေမြန်မာနိုင်ငံအကြောင်းဝင်ရောက်ဟိုပြောမြန်မာနိုင်ငံနဲ့ပတ်သက်ပြီးမိကုံးမပြောရဘူးဆိုပေမဲ့ဒီအစည်းအဝေးကြီးအတွင်းမှာကုလသမဂ္ဂနီလာခံကြီးအတွင်းမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဘလို့သဘောထားတွေရှိကြပါသလဲလက်ရှိမြန်မာနိုင်ငံပြည်သူလူထုတွေခံစားနေရတဲ့အခြေအနေတွေဒီစစ်တပ်အာဏာသိမ်းတဲ့ဟာနောက်စစ်ကောင်စီရဲ့လူအခွင့်အရေးချိုးဖောက်နေတဲ့အခြေအနေတွေစစ်ရာဇဝတ်မှုကျူးလွန်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ဘလို့မှတ်ချက်ပေးဘလို့မျိုးပြောဆိုနေရမျိုးရှိပါလဲရှင်ဟုတ်ကဲ့ဟိုဆာပေါ့နော်ဟိုဒီမင်ကုန်းနေရာတော့နှစ်ဖြင်ကမှစပြောမှဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲကျွန်တော်တို့ပြောတဲ့အထိတော့စောင့်ပြီးတော့မှပဲပြည်နိုင်ငံကဘာပြောတယ်ဆိုတဲ့ဥစ္စာကိုပြောတာတော့ကိုကောင်းမယ်လို့တော့ယူဆပါတယ်။ဘာပြောအခုလိုမျိုးကာလမှာတော့ဟိုအာဖဂန်နစ္စတန်ကိစ္စကလည်းဟော့နေတဲ့နိုင်ငံတစ်နိုင်ငံလို့ပဲပြောရမှာပေါ့နော်။ဆိုတော့အာဖဂန်နစ္စတန်ကိစ္စလည်းနိုင်ငံကောင်းကောင်းတွေကနေပြီးတော့စိတ်ဝင်စားတဲ့ဘာသာရပ်တစ်ခုဖြစ်တယ်လို့မြန်မာနိုင်ငံကိစ္စကလည်းအဲဘာပြောပဲပေါ့နော်လူခွင့်ရေးချိုးမောက်မှုအင်မတန်ဆိုးဝါးနေတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်နိုင်ငံတကာရဲ့အာရုံစိုက်မှုကတော့ရှိ ਉਹ ရှိနေဆိုတဲ့ဥစ္စာမျိုးတော့ဟိုကျွန်တော်သုံးသပ်ပါတယ်ဒါကြောင့်ဟိုပြောတာတော့နိုင်ငံကောင်းဆောင်နေနေမြန်မာနိုင်ငံကိစ္စကိုလေးထားပြီးပြောတာတော့ပြောမယ်ဘလို့ပုံစံနဲ့ပြောမယ်ဆိုတဲ့ဥစ္စာတော့ဟိုကျွန်တော်ကကနနမပြောပြောဖို့တော့ခက်ပါတယ်ဗျာဒါပေမဲ့ကျင်းနေတယ်ဟိုဘာလို့အရင်ပြောခဲ့တဲ့ဥစ္စာတွေပေါ့ဟိုကြည့်ပြီးတော့ပြောရင်ဒီစစ်ကောင်စီကလုပ်နေတဲ့လုပ်ဥစ္စာတွေဒီမတရားလူခွင့်ချိုးဖောက်မှုလုံးလာကျူးလွန်နေတဲ့ဥစ္စာတွေပေါ့ပြစ်တင်ရှုံချမှုကန့်ကွက်မှုနောက်ပြီးတော့ဗောနော်သူတို့ဒီအနေနဲ့အဲသက်ဆိုင်ရာသက်ဆိုင်ရာနိုင်ငံတွေအနေနဲ့ဒီ targeted sanction တွေလုပ်တဲ့ဥစ္စာတွေကိုတော့သူတို့တိတိချာချာပြောပြီးတော့ဒီဟိုခုနပြောရဲဗောနော်ဒီပြည်သူထံကိုအာဏာပြန်ပေးဖို့ဒီမိုကရေစီပေါ်ဆောင်ဖို့လူ့အခွင့်အရေးကိုလေးစားလိုက်နာဖို့ဆိုတော့အချက်လက်တွေကတော့နိုင်ငံတော်တော်များများရဲ့ပြောတဲ့မိန့်ခွန်းထဲမှာပါမယ်လို့တော့ကျွန်တော်သုံးသပ်ပါတယ်ဒါပေမဲ့ခုနပြောတဲ့ဥစ္စာပေါ့နော်သူတို့နိုင်ငံကြီးရဲ့ policy ကိုလည်းပြောရတာဖြစ်တယ်နောက်ပြီးတော့အချိန်ကန့်သတ်ချက်လည်းရှိတယ်ပေါ့နော်15မိနစ်ပဲပြောကြတချို့တွေလည်း15မိနစ်လို့ပြောပေမဲ့လည်းနိုင်ရွက်ကြော်ကြော်ပြောတဲ့လူတွေလည်းရှိတော့ရှိပါတယ်အဲဒါပေမဲ့ရေဘူးကသတ်မှတ်ထားတာက15မိနစ်ပေါ့နော်ဆိုတော့အဲ့ဒီအထဲမှာဖြစ်ပြောရတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်နိုင်ငံကြီးကသူတို့နိုင်ငံရဲ့ပြည်တွင်းရေးကိစ္စတွေသူတို့နိုင်ငံရဲ့နိုင်ငံတကာဆက်ဆံရေးကိစ္စတွေကိုထည့်သွင်းပြောကြားมาလဲပါတဲ့အတွက်ကြောင့်ခုနပြောတဲ့အကျယ်တဝင့်တော့ပါကြမှာပါမယ်ဒါပေမဲ့ခုနပြောတဲ့သူတို့ရဲ့မိန့်ခွန်းထဲမှာအစိတ်ပိုင်းတစ်ခုအနေနဲ့ပါလာနိုင်တယ်လို့တော့ကျွန်တော်သုံးသပ်ပါတယ်ဒါကြောင့်
di napping ga sa pi lo lo me di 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 general debate ma pyo cha le main goal ni jo saung chi twa pi lo be nai ngan nga lo myama nai ngan bo blaw thi le tha pi pyo cha da twa le so le usa le yo jo jano pyan pyo lo ya ba me khnya da cha usa napping ga pyo me main goal go be main goal dui go be jano saung chi pi lo le la twa bu chi ba me khnya okay so aku tamma ji ga ကျွန်တော်တို့ကဟလာဒီဆက်ပြီးတော့ကုလသမဂ္ဂမှာလည်းရှိယာတုံးတဲ့တာဝန်နဲ့မြန်မာနိုင်ငံအတွက်ဆက်ပြီးရှိသွားမယ်ဆိုရင်ဒါဟာ set ရှိနေနေတဲ့သဘောပေါ့เนาะ NUG ကပြည်သူရဲ့အတန်အခြေပြုပြီးတော့အကောင့်ထဲပုံမှုတွေလုတ်နေတဲ့အစိုးရအဖွဲ့ဖြစ်တဲ့အတွက်ကြောင့်ပြည်သူအတန်ပြောခြင်းဟာ NUG အတန်ပြောခြင်းနဲ့တစ်ထက်တည်းဖြစ်တယ်ဆိုတဲ့ဥစ္စာကိုဒီတိုင်းနားလည်တယ်ပေါ့နော်ဒါကြောင့်ဘာပြောပြောကျွန်တော်ဒီဘက်မှာပြောကြားပြောဆိုမှုတွေပြောကြားမှုတွေဒီ ကိုကျွန်တော်အတိအကျခိုင်ခိုင်မာမာပြောလို့ရပါတယ်ခင်ဗျဟုတ်ကဲ့ဟုတ်နိုင်ငံရေးရှူတောင်းကကြည့်ရင်ပေါ့နော်ဒီစက္ကဆအတွက်ဒါနိုင်ငံရေးကြဆုံးလို့တော့ပြောလို့ရပါတယ်ဒီမျက်နှာစာမှာပေါ့နော်ဒီမျက်နှာကျွန်တော်ကုလသမဂ္ဂမျက်နှာစာဘာလို့လဲဆိုတော့ကျွန်တော်တို့အရင်တည်းကတည်ထားတဲ့ဥစ္စာကဒီဒီဒီစက္ကဆကိုလည်းလာမယ်လာရင်ကျွန်တော်မရှိတော့ဘူးဆိုတဲ့ဥစ္စာမျိုးနဲ့ပြောနေတဲ
ဟိုဟိုဟိုယက်တီချက်နိုင်ငံတကာရဲ့အဲဟိုထုတ်ပေါ်ပြောဆိုမှုတွေကိုကြည့်လိုက်ပြီးဆိုတာနဲ့ပေါ့နော်ဒီစစ်ကောင်စီကိုလုံးဝလက်မခံဘူးဆိုတာအများကြီးပေါ်နေတယ်သူတို့ရဲ့ action တွေလည်းအများကြီးပေါ်နေတယ်ဘာကြောင့်နိုင်ငံရေးရှုထောင့်မှကြည့်လိုက်ရင်တော့ဒါခုနပြောတဲ့အဲဒီစစ်ကောင်စီအနေနဲ့ဒီမျက်နှာစာပေါ့နော်ကုလသမဂ္ဂမျက်နှာစာမှာစာဆုံးမှုလို့ပဲအဲပြောလို့ရမှာပေါ့နော်ဒါကြောင့်ခုနပြောသလိုဘာဖြစ်လာမလဲဆိုတဲ့ဥစ္စာမှာတော့ဒါတော့ဟိုခုနပြောရဲပေါ့နော် bilateral ကျင်းနေမှာတော့ဟိုဟိုဆက်ဆံတဲ့ဥစ္စာပုံစံကတနိုင်ငံနဲ့တနိုင်ငံကွာခြားသွားမယ့်ဥစ္စာမျိုးတော့ရှိတယ်ဒါပေမဲ့လည်းခုလိုမျိုး multilateral platform တွေမှာကြာရင်တော့စစ်ကောင်စီအနေနဲ့နေရာမရှိဘူးဆိုတဲ့ဥစ္စာကအဲထင်တာမြင်တာဖြစ်လာတယ်ဆိုတဲ့ဥစ္စာကတော့ပေါ်နေနေပါတယ်ခင်ဗျာဒါကြောင့်ဒါပေါ်အခြေပြုပြီးတော့ပေါ့နော်ဒါကြောင့်ဒီနေ့အဲဟိုကျွန်တော်တို့ထုဟိုကုလသမဂ္ဂရဲ့အဲလူခွင့်ရေးမြန်မာနိုင်ငံဆိုင်ရာလူခွင့်ရေးအဲ truth is truth seeing ကလာတင်သွင်းသူမစ္စတာသောမတ်အင်ဒရူးကလည်းပေါ့နော်ဒါကဒီစစ်ကောင်စီเนี่ยปัดตัดပြီးတော့ဘာလို့တစင်တစင်တူတူပြီးတော့ဟိုဖိအားပေးလာတဲ့ဥစ္စာဆိုတဲ့ဥစ္စာပေါ့เนาะနိုင်ငံတကာမျက်နှာစာမှာနေရာမရှိဘူးဆိုတဲ့ဥစ္စာပြလာတဲ့ဥစ္စာဆိုတဲ့ဥစ္စာကရန်ကိုဥစ္စာဖြစ်ပါတယ်ဟိုအကောင်းဆုံး message ဒီကျွန်တော်ပြည်သူတွေအတွက်အားရစရာဖြစ်တဲ့ message တစ်ခုလို့ပဲအဲကျွန်တော်မြင်ပါတယ်ခင်ဗျာဒါကြောင့်ဒါကိုကျွန်တော်တို့ဆက်လက်ပြီးတော့ big လုပ်သွားဖို့လုပ်မယ်အဲဒီစစ်ကောင်စီကိုအမြန်ဆုံးပေါ့နော်ဒီချက်ဆုံးဖို့အတွက်ဟိုကျွန်တော်ဆက်လုပ်သွားဖို့ဟိုပြည်တွင်းမှာအောင်ပေါ့နော်ဆက်လုပ်သွားဖို့လိုမယ်ဆိုတဲ့ဥစ္စာမျိုးတော့ကျွန်တော်ပြောလို့ပါခင်ဗျ
တဆက်သေးပါပဲရှင်ဒီနေ့ကျင်းပခဲ့တဲ့ကုလသမဂ္ဂချွေရည်နီလာခန်ကြီးရဲ့ဒီအဆက်တွေပေါ့နော်ဒီစီဝေးတွေထဲမှာ R2P ပေါ့ကာကွယ်ရေးတာဝန်အစည်းအဝေးတွေမှာလည်းတက်မကြီးဝင်ပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားတယ်လို့သိရပါတယ်ဆိုတော့ဒီစီဝေးတွေမှာရောတက်မကြီးဘာတွေများဆွေးနွေးဖြစ်ပါလဲရှင်ဟုတ်ကဲ့ဒီနေ့ကဒီသူတို့အများနဲ့ကျင်းပတယ်ပေါ့နော်ဒီကုလသမဂ္ဂချွေရည်နီလာခန်ကျင်းဟိုက်လေဗယ်ဝိနဲ့ဆက်ဆက်ပြီးတော့ကျင်းပလေးရှိရဲ့ဒီ R2P နဲ့ပတ်သက်တဲ့ annual ministerial meeting ပေါ့နော်ဒီနေ့လုပ်ပါတယ်မနေ့10နာရီကနေသွားတော့ virtual လုပ်တာပေါ့ခင်ဗျအဲဆိုတော့အဲ့ဒီမှာလည်းအဲကျွန်တော်ဟိုတက်ရောက်ခဲ့ပါတယ်အဲတက်ရောက်ခဲ့ပြီးတော့အဓိကပေါ့နော်ကျွန်တော်တို့အခုဒီကုလသမဂ္ဂမှာကျွန်တော်တို့ R2P ဆိုတဲ့ principle ရှိတယ် R2P ဆိုတဲ့ principle ရှိတဲ့ဥစ္စာမှာဒီနေ့အစည်းအဝေးကတော့မျိုးသမီးတွေနဲ့ဟို main clay တွေရဲ့အခမ်းကဏ္ဍကိုအဓိကပြောတဲ့ဥစ္စာပေါ့နော်ဒါကိုဒီ atrocity prevention ကိစ္စမှာဘယ်လိုလုပ်ကြမလဲဆိုတဲ့ဥစ္စာကိုလူဟိုဥစ္စာအဖွဲ့ဝင်နိုင်ငံတွေအမြင်ကိုပြောကြတာပါဒါပေမဲ့ကျွန်တော်အနေနဲ့တော့ဟိုဒီအစည်းအဝေးမှာတော့ဒီစစ်တပ်အနေနဲ့ပေါ့နော်ဒီစကားစအနေနဲ့ပြည်သူတွေပေါ်မတရားကျူးလွန်မှုတွေပေါ့နော်အဲ့လိုကျူးလွန်မှုတဲ့ဥစ္စာတွေကCrisis against humanity ထမြောက်နေတယ်ဆိုတဲ့ဥစ္စာမျိုးကိုဟိုကျွန်တော်ဟိုတိပေးပြောကြားခဲ့ပါတယ်။နောက်ပြီးတော့အဓိကဟိုဥစ္စာဖြစ်တယ်ပေါ့နော်။ဒီအရေးယူမှုတွေပေါ့နော်။မရှိမဖြစ်လုပ်ဖို့လိုတယ်အဲဆိုတဲ့ဥစ္စာပြောပါတယ်။နောက်ပြီးတော့ကျွန်တော်တို့ဒီလိုမျိုးအရေးယူမှုတွေimmunity တက်အနေနဲ့ immunity ရှိနေကြမြကာလပတ်လုံးဒီလိုမျိုးကျူးလွန်မှုတွေဆက်ရှိနေမယ်ဆိုတဲ့ဥစ္စာမျိုးတွေလည်းပြောပြပါတယ်။ဒါကြောင့်မို့လို့နိုင်ငံတကာအတိုင်းအတိုင်းအနေနဲ့လည်းကျွန်တော်တို့ဒီလိုမျိုး impunity ရှိမှုတွေကိုပပောက်သွားဖို့ yes sign သွားဖို့အတွက်ကိုကူညီဆောင်ရွက်တင်ပါတယ်ဆိုတဲ့ဥစ္စာပေါ့နော်။နောက်တစ်ခုကတော့ကျွန်တော်တို့အနေနဲ့ဒီ perpetrator တွေကိုဟိုနိုင်ငံတကာတရားစီရင်ရေးနဲ့စီရင်ပိုင်ခွင့်ရှိဖို့အတွက်ကိုဆောင်ရွက်နေတဲ့ဥစ္စာပေါ့နော်။ကျွန်တော်တို့ ICC ကိုကျွန်တော်ဇူလိုင်လတုန်းကဒီ jurisdiction နဲ့ပတ်သက်ပြီးတော့စာရေး NUG ကနေပြီးတော့စာရေးသားပြီးတော့အကြောင်းကြားထားတဲ့ဥစ္စာကိုလည်းကျွန်တော်ဖြည့်ဆွတ်ပြီးတော့ပြောခဲ့တဲ့အခွင့်အရေးရခဲ့ပါတယ်ပေါ့နော်အဲ့ဒါအတူပဲပေါ့နော်ဒီလိုမျိုးအခုလိုမျိုးဒီအောက်တိုဘာ1ရက်နေ့က sorry February 1ရက်နေ့ကစပြီးတော့ကျွန်တော်တို့လူခွင့်ချိုးဖောက်မှုတွေလွန်စွာဆိုးရွားတဲ့လူခွင့်ချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့ဒီမြန်မာပြည်သူတွေကနေပြီးတော့ဒီအချက်လက်တွေပံ့ပိုးနေတဲ့ဥစ္စာရှိပါတယ်။အဲ့ဒီအချက်လက်တွေကိုလည်းကျွန်တော်တို့ဒီ investigative mechanism ပေါ့နော် WIWM ကိုပုံမှန်ပို့တဲ့ဥစ္စာတွေရှိတော့အဲ့ဒီဥစ္စာနဲ့လည်းပတ်သက်ပြီးတော့ကျွန်တော်တို့ဆက်လက်ပူးပေါင်းဆောင်ရွက်နေပါတယ်ဆိုတဲ့ဥစ္စာလေးနဲ့ National Unity Government အနေနဲ့ဆက်လက်ပူးပေါင်းဆောင်ရွက်နေပါတယ်ဆိုတဲ့ဥစ္စာလေးနဲ့ကျွန်တော်ထည့်သွင်းပြောကြားဖြစ်ပါတယ်ခင်ဗျ။ဟုတ်အဲမိကုံးကတော့အဲ့ဒါလေးကိုပြောဖြစ်ပါဒါတော့အကျဉ်းချင်းပါဥစ္စာတော့မေကောကတော့ကျွန်တော်ဟို6မိနစ်လောက်ပြောတာဒီထက်တော့ဟိုပြည့်ပြည့်စုံတော့ပြောပြပါတယ်ဟုတ်ကဲ့ဆိုတော့တမကြီးကိုကျွန်မနောက်ဆုံးမေးခွန်းလေးတစ်ခုပေးချင်ပါတယ်ရှင်အဲ့ဒါကတော့တမကြီးဦးကျော်မိုးထွန်းဟာမြန်မာနိုင်ငံဒီကိုစားပြုပေါ့နော်တမကြီးအနေနဲ့ကုလသတ်မကမှာဆက်ပြီးတော့ရှိသွားမယ်ဆိုတဲ့အခါကျတော့မြန်မာနိုင်ငံအတွက်အထူးသဖြင့်တော့မြန်မာနိုင်ငံတွေကပြည်သူလူထုတွေဟလာဒီလိုစစ်တပ်ကအာဏာသိမ်းပြီးတော့နော်လူအခွင့်အရေးအကြီးအကျယ်ချိုးဖောက်ခံရတဲ့စစ်ရာဇဝတ်မှုတွေကျူးလွန်တာကိုခံနေရတဲ့ပြည်သူလူထုအတွက်ကုလသမဂ္ဂမှာတမန်ကြီးဘယ်လိုရှေ့ဆက်ပြီးတော့ဆောင်ရွက်သွားဖို့အစီအစဉ်တွေရှိမလဲအဲ့ဒါလေးနဲ့ပတ်တမန်ကြီးရဲ့ရှေ့လုပ်ငန်းစဉ်လေးပေါ့ဆက်တမန်ကြီးဘယ်လိုများတွေးထားပါလဲအဲ့ဒါလေးသိချင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟိုကျေးဇူးပါခင်ဗျာကျွန်တော်တော့အရင်ကလည်းပြောနေတယ်ပေါ့နော်ကျွန်တော်တို့ဒီ platform နေပြီးတော့ပြည်သူအတန်ပြည်သူစံနာကိုနိုင်ငံတကာအတိုင်းအဝန်းကနေပြီးတော့ကြားဖို့အတွက်ကိုအဓိကဆောင်ရွက်နေတဲ့ဥစ္စာဆက်ဆောင်ရွက်သွားပါမယ်အဲ့လိုပဲပေါ့နော်နိုင်ငံတကာအတိုင်းအတိုင်းအနေနဲ့မပေါင်းစုံပါပေါ့နော်ဒီ UN အနေနဲ့တော့လကောင်းတနိုင်ငံချင်းအနေနဲ့တော့လကောင်းစိတ်တူယက်တီချက်တူတဲ့နိုင်ငံအစုအဖွဲ့တွေတော့လကောင်းပေါ့နော်ဒီစစ်ကောင်စီအပေါ်အရေးယူနိုင်ဖို့အတွက်ပေါ့နော်ဆက်လက်ပြီးတော့ကျွန်တော်တို့ဆောင်ရွက်သွားဖို့ရှိပါမယ်ဆိုတော့အဲ့ဒီထက်beyond ပေါ့နော် beyond 8 point ကိုပြောရမယ်ဆိုရင်တော့ခုနပြောလို့ကျွန်တော်တို့ရည်မှန်းထားတဲ့ဒီစစ်ကောင်စီလုံးဝပြုတ်ကျရေးနောက်ပြီးတော့ဒီ Federal Democracy
နိုင်ငံပေါ်ပေါက်ရေးပေါ့နော်ကျွန်တော်ဒီမိုကရေစီပြန်လည်ရရှိရေးပြည်သူအာဏာပြည်သူ့ထံပြန်လည်ရရှိရေးဆိုတဲ့ဥစ္စာတွေကိုတော့ရတဲ့နီလန်ပေါင်းဆုံးဗက်ပေါင်းဆုံးကနေပြီးတော့ဆက်လက်စူးစမ်းဆောင်ရွက်သွားပါမယ်ဆိုတဲ့ဥစ္စာကိုတော့ကျွန်တော်ပြည်သူတွေကိုတော့ဟိုဥစ္စာတင်ပြလိုပါတယ်။တော့တစ်ချိန်တည်းမှာပဲပေါ့နော်ကျွန်တော်တို့အမြဲတမ်းပြောနေတဲ့ဥစ္စာရှိပါတယ်။ပြည်တွင်းရဲ့အင်အားအရင်အရေးကြီးပါတယ်။ပြည်သူတွေရဲ့စီးလုံးညီညွတ်မှုပြည်သူတွေရဲ့အတူတကွလက်ချင်းဆက်ဆောင်ရွက်မှုတွေကနေပြီးတော့ပေါ့ကျွန်တော်တို့ရည်မှန်းချက်ကိုအောင်မြင်ရမယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒါကြောင့်တစ်ချိန်တည်းမှာပဲပေါ့နော်ကျွန်တော်တို့ရုပ်အောင်မြင်မှုမြ мян ဆန်ဆန်ဖြစ်စေဖို့အတွက်ပေါ့နော်နိုင်ငံတကာအတိုင်းဝိုင်းနေတယ်လေသူတို့ကပံ့ပိုးကူညီနိုင်တဲ့ဥစ္စာတွေကိုဆက်လက်ပံ့ပိုးကူညီပေးကြဖို့လေပေါ့နော်ဒီနေရာနေပြီးတော့ပိုက်တွန်းလို့လို့ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဒါမှကြည့်ဦးကြောင့်မထူးရှင်အခုလိုမျိုးကျမတို့မြေစစ်မှတရင်ဌာနကိုအင်တာဗျူးပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါခင်ဗျကျွန်တော်လည်းအများနဲ့ပြောတာရှိပါတယ်ခင်ဗျကျွန်တော်တို့သတင်းသမားတွေနောက်ပြီးတော့သတင်းမီဒီယာတွေရဲ့အခန့်ကဏ္ဍအရင်အရေးကြီးပါတယ်ကျွန်တော်တို့ပြည်သူတွေရဲ့အတန်ကိုဒီထက်ပိုချအောင်ပေါ့နော်ဆက်လက်ပြီးတော့ကုညီတောင်းပန်ဆောင်ရွက်ပေးဖို့လည်းကျွန်တော်အနေနဲ့လည်းမြေတားရခံလုပ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ဒီမှာဖိတ်ကြားပြီးတော့ပြောဆိုမှုပေးတဲ့အတွက်ဟုတ်ကဲ့ကျေးဇူးပါခင်ဗျာတင်ပါတယ်ရှင်ကျွန်မ EP site ပါရှင်ကျေးဇူးပါကျေးဇူးပါခင်ဗျာ